ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော်တွင်ဆယ်ရက်နှစ်လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဓမ္မကိုအဓိပတိထား၍တရားအားထုတ်ကြရန်တရားတော်ဘာလို့ဒီကမ္မတော်မျိုးဆိုရင်ဒီလိုမှတ်တယ်ကသိကြတာပဲ။အဲ့ဒါသိကမ္မတော်မျိုးပဲ။ဘာမှမဟုတ်ပဲ။ဒါကလည်းဘုရားကိုင်းတယ်ဘုရားကိုင်းမလာဘူးဆိုတာကလောကကြီးပြင်းတဲ့နော်ဆန်ဘူး။ဘုရားကလည်းဘုရားကိုင်းတယ်ဘုရားကိုင်းတယ်ဒီလိုမျိုးကြီးတော့ဘဝကိုမနှောက်ရမယ်ဆိုရင်မနှောက်ပြောတယ်ဒီလိုသတ်တယ်ကမှန်ပါတယ်ကျွမ်းမဲ့ရရက်မင်းတို့ရောက်တယ်ဒါကလည်းဘောလုံးပြုတ်လို့ဆိုရင်သင်္ကန်းနဲ့ရာဂနဲ့ဒေဝနဲ့ဒုက္ခနဲ့ကျန်တဲ့လူတွေကကာမဝိတ္တ၊ရာဂရဝိတ္တ၊ဒေဝဝိတ္တ၊ကံကံဝါကံကံနဲ့ကံအဝိဟာတို့ဘယ်ကြောင့်ဒီလိုတွေကဒေဝနဲ့ဆက်လိုက်တယ်အဲ့ဒါကလောကရဲ့အမှုထားဖြစ်တယ်ကိုကြည့်ကြည့်ဖြစ်တယ်လို့ဆိုတော့ဘယ်လိုမျိုးလုပ်တာလဲဘုံရဲ့ဓမ္မရဲ့အမှုထားဓမ္မရဲ့အမှုထားတော့ဆိုတော့ဒီဘုံရဲ့ဘာမျိုးလဲဆိုတော့ဘယ်လိုမျိုးလုပ်လို့ရတာလဲဟောတာဘာတော်ကံကြံနေပြီးတော့ဓမ္မကိုဒါလို့ကျုပ်ကိုပြောနေနေလို့ဆိုတော့ဘာသာတော့ဘာသာမျိုးဘာသာမျိုးဆိုတော့ဓမ္မပြောသက်ခါတော့ဒီသက်ခါတော့အကောင်းဆိုတော့ဒီကရပြောရတာအကောင်းဘောရကိုရကိုဒီကရကံတို့ဒီတော့ဒီကိုရမင်းကဒီတော့တာဟောတာကမန္နဟောတာရဲ့ဥစ္စာကိုကိုယ်ရဲ့ကိုယ်ရောင်ဉာဏ်ကိုယ်ရဲ့ဖြင့်ဖြင့်အရိယဥစ္စာကိုဘာဝံဖြစ်ရမလဲဆိုတဲ့ဥစ္စာကမန္နမှန်ဘောရကတန်းကဟောတာကိုယ်ရဲ့ကိုယ်ရောင်ဉာဏ်အတ်ကိုယ်ရဲ့ဖြင့်ဖြင့်အရိယဥစ္စာဘာဝံဖြစ်ရမလဲဆိုတဲ့ဥစ္စာကမန္နရဲ့အရင်းနဲ့ဘောရကတန်းကဟောတာကိုယ်ကောင်ကကိုယ်ကောင်ကိုကြိုးစားမှဆိုလို့ဖြင့်ဘုရားမုတ်တော်ဘုရားသစ္စာရောက်တာဒီဘောင်းကိုကြိုးလို့ဖြစ်ကြဖြစ်တဲ့အရိယာဖြစ်သူကျွန်တော်မြောက်သူပြောတယ်ဘာလို့ဘယ်လိုဟောတာလဲဘာလို့ဟောတယ်လို့ပြောတယ်ဘုရားအထုပ်ဒီကရမမေလို့ပြောတာကိုယ်ကောင်ကမမေမဖြစ်တယ်ရိယာဖြစ်တယ်ရောက်ဖို့မရှိပါဘူးဆိုတော့ဒီပြောဆိုအောင်ဟောတာကဘာမှမလုပ်ဘူး။မင်းငမ်းရတာကိုယ်မမြင်ဘူး။တရားဝင်လို့ကိုယ်ကအမှန်စိတ်နေတာကိုယ်ပြောတာကဘာရောမလို့ပြောအခုလိုမထားဘူး။အဲ့ဒီတော့ကောင်းလို့ကောင်းဟောတာကိုပြောလို့ကောင်းလို့ကိုယ်သိလို့ပြောတာသူ့ကိုပြန်လုံးဝအပြည့်ပြည့်ထားပြီးပြောရလို့ပြောမတော်မှားတဲ့ဥစ္စာတွေကိုဒီလိုမျိုးမှားနိုင်တာနဲ့ဘယ်မှာမှန်နေသေးတယ်ဒီကလာကိုယ်ကမပြောလို့မရှိဘူး။ဘုရားကပြောတယ်မရောက်ဆိုတော့ဒါကဒီလိုမှားတာလည်းဆိုတော့ဘုန်းတော်ကလည်းဘုရားကဒီလိုမှားတယ်။မှန်လို့ဘယ်လာတာဒါကဒီလိုမှားတယ်ဘုရားရဲ့ဘုရားပါဘုရားကလည်းဆင်းသွား။ဘုရားမေဒီကဂရုမာရုကိုဖောင်းလို့မမေရဘောက်ကျောင်းနေရတာလည်းဘုရားမှပြနေရတာကိုသူကကျေးမှာပဲ။ဘုရားကဂရုကြီးကလည်းဘုရားမမီးရမရှိသောအရိယာဖြစ်တဲ့မရတာလည်းမရဲလို့ဆိုလို့ကျွန်မလည်းအလဲဘုရားဖောင်းလို့ဆွရတာမှာပဲဆိုတော့အခုဖောက်လိုက်အမှန်တရားဘုရားကဘုရားကဘုရားကနေလို့ဘုရားကမှာဘုရားကမှာဘာမာရေဘုရားမဟုတ်တာလို့ဘုရားကမှာတယ်ဆိုရအောင်ဘုရားကဒီလိုပါ
ဘုရားကိုရိုးစားကြတယ်ဘုရားဘာသာကြတယ်မလို့ရပါဘူးအဲ့ဒါကိုလည်းကြောက်တူကြတာနေပါဘူးဟာအခုကြည့်ရတယ်ဘုရားအခုကမထားရတယ်ဘုရားမတော့ဘူးသူတို့ရဲ့ဘက်ကကြောက်ကြတာလည်းဆိုတော့ကောင်းရဟောထားတာပဲကောင်းကျိုးပြအောင်ကောင်းရဟောထားတာပဲကြောက်မဟုတ်ဘူးအဲ့တော့မင်းတို့ကဟုတ်ကောင်းလို့ကဟုတ်ကောင်းမှမင်းဟုတ်ကောင်းမင်းကဟုတ်ကောင်းလို့ရတာမဖြစ်ဘူးဘုန်းကြီးကတော့လည်းမလို့ဘုရားကမှန်တယ်ဗျာတရားကမှန်တယ်ဗျာသူတို့ကတော့မတော်တော့ပါဘူးကောင်းလို့ရထားလို့ပါငြိရတဲ့စိတ်နဲ့တော့ပေါ့။ဟောဒီကမနေ့ပြောရတယ်လို့ဒီလိုမသားလို့ကြောင်းနေလို့ကဒီလိုသာနော်အဲဒီလိုသားလို့ပါလို့အဲဒီလိုမသားတော့ဒီလောင်လားကံမောလားအံရေကမောင်းလို့ပေါ့လားစိတ်ကအကျမ်းကမှန်တယ်လို့လားဘုရားမလို့ဆုံးမဲ့လက်ကိုဒီကရာမဟုတ်တာကိုပြောတာပဲတော့ဘုန်းကြီးတော်ကဘုရားလို့ခေါ်လိုက်တာကိုမောင်ကြီးကြီးလို့မထားတာတော့ရပါတယ်ဘာသာဘုရားကဘုန်းမမလို့ဆုံးဘမဝိရိယဟာဘုရားကလည်းတောင်းကြရတာမျိုးဘုရားလည်းဘာလို့ရပါဘုရားဘုရားဘုရားကဘုရားပြောရမှာဥစ္စာကိုအခုလို့သာပြောနေသေးတယ်လို့ပုဂ္ဂိုလ်ကလည်းပြောတာဟုတ်တယ်မှန်တယ်လို့ပဲကိုယ်ခံရမှာပဲဘုရားပြောနေတာအခုလို့ပြောကြတာကမျိုးဘုရားကပါတယ်မှာကိုယ်ရမမှုတရားကိုယ်ရမမှုရမှာကိုယ်ရမမှုတမှုပါလေသူ့ဥစ္စာကမသိမသိလို့ပြောတယ်ဘုရားဖြစ်ဖို့ရေးတာဝေးအော်ဒီလိုမျိုးပါ။အော်မင်းကပြောနေတာပေါ်သေးတယ်။ပေါ်ပြီးတော့ကျောင်းမှာလည်းမလုပ်ဘူး။မကြည့်လို့ကတပည့်ကမဖြစ်တာ။ဘုရား၊ဘုရားဟောတော်မူတယ်၊ကောင်းစွာဟောတော်မူတယ်ဆိုရင်အခုလူမထား။ကောင်းစွာဟောတော်မူတယ်။ဆိုတာလည်းတရားပါဘူးမဟုတ်ရ။အော်လည်းမရမယ်ဆိုတဲ့ဥပဒေကတော့မဖြစ်ဘူးပါမပါ။ပါမပါ။ဘာမှမရတော့နဲ့။ဓမ္မဝိဓုကမင်းတို့ဖြားကြမှာပါတရားဝိဓုဓမ္မဝိဓုဝိဓုဖြားပြီးပြောရလို့ဖြင့်ဖြင့်ဓမ္မကကြီးဆုံးတော်လို့ဖြင့်ဖြင့်မင်းတို့ကိုယ်တော်ရံဒီလိုသာအစုံအစုံကပြောကြမှာပဲဆိုလိုက်တာဘုရားကလည်းသူပြောတာအမှန်တမ်းကိုပြောမင်းတို့ကိုယ်တော်ရံဒီလိုသာမင်းတို့ဘက်ကပြောမယ်ဘုရားကအစုံဆက်ဒီလိုသာပြောကြတယ်ဒါကမမကံမှာဘယ်သူမှမတတ်ဘူးမမေရေဒုက္ခသာကြုံနေရအရိယာတို့ကြောက်ရွံ့မှုနဲ့အရိယာတို့ဆန္ဒပြုနေတယ်ဒါကဘာလဲမင်းတို့ဆိုတာအရိယာသာကမထားလိုက်တာသာထားလိုက်တာမထားဖြစ်လို့ကြတာမျိုးတော့ဆိုမင်းတို့ဆိုကြသူစဆိုတော့မပြောနိုင်မျိုးတော့ဆိုတာမမေရေပြောတော့ဘူးကြီးတယ်လို့ပြောတယ်ဘယ်လိုလုပ်ရလဲဘုရားဟုတ်ရင်ထားတဲ့ပုဂ္ဂိုလ်ဟာပြောတယ်လို့ပဲပြောရမှာပဲဦးမင်းအဲ့ဒါကဘယ်လိုလဲဆိုတော့ဘာလို့မလဲဆိုတော့ကျွန်တော်ကပြင်ညာဉ်ဆင်ကြဦးမသိတဲ့ဒုက္ခထားကြတာဒီကောက်ရှင်ကိုမှဒုက္ခရောက်တယ်ဘုရားကျင်းစွန်းကဘုရားမောက်ဆိုနေတာဒီဘက်ကမေရီပြေရကဘုရားကဒုက္ခဆိုလို့ကျင်းနေတာဘုရားကဝိဇ္ဇာကြတော့ဘုရားမောက်လိုက်ဆိုရင်မောက်ရတော့ဘုရားမမေရသာလို့ဆိုလို့ရှိရင်မဟုတ်တဲ့ဓမ္မကိုသိသိခံ။ဟုတ်တဲ့ဓမ္မကိုမမေရကသိသိခံ။ဘောရသာဝေနာတက်ခါတဲ့ဘောပါရမေ။ဘောရတော့မလို့ဘောရအပြီးသိခံ။မတူလား။ဘောရသာရကလည်းယုံမှုနဲ့ယုံမှုလူကလည်းသင်္ခုံ။ဘုရားကမှဘုရားကိုဆက်။သူပြောရတာလောကပုရိသကသူပြောတဲ့ဆိုင်မှာဒီဟောတော်ကတော့ဒီလိုကျင့်မှာပဲကာမကိုယ်တော်ဉာဏ်ဆိုတာရောက်မှာပဲကာမကရံတို့ဒီငုံကောင်းလို့ဆိုတဲ့အရိယပုဂ္ဂိုလ်ဖြစ်ငုံကောင်းလို့ရတဲ့အရိယပုဂ္ဂိုလ်ဖြစ်လို့ဆိုပြီးကျင့်ဆောင်ဒီလိုကရံမရမှာပဲဆိုတာကအမှန်မကြည့်ပါဘူး
ဘုရားကမဘုရားကြည့်ရတာဆိုဘုရားကကြည့်နေတယ်လို့မဟုတ်ဘူးကွာအခုပြန်ပြောတယ်ဘုရားကကြည့်လာတဲ့အမှုကြီးကအခုကြီးခါတာဆိုဘုရားကဘုရားကဘာလဲမလဲဆိုတော့သမာဓိကြရပြီဆိုတော့မနေ့ကလည်းသူကြည့်ရပါတယ်ငါကတော့ဘုရားကဘုရားကဘာလဲမလဲဆိုတော့ကြားကြည့်ကြည့်ရပါတယ်လေ မဟုတ်တော့ဘူးကတော့ဟမ်မကောင်းမှန်းမှန်းဘူးဆိုတော့ဘုရားကတော့ဒီပါဒါနဲ့ဘုရားဆိုတော့ဘုရားကဆိုတော့ဘုရားကဘုရားကဆိုအဓိပ္ပာယ်မဟုတ်ဘူးသံဃာရူပိသာဒါရမေတ္တေကျေလို့မျိုးကိုအဓိပ္ပာယ်ဟုတ်ကဲ့ဒါမျိုးကိုကျေလို့မျိုးကိုအဓိပ္ပာယ်မဟုတ်ဆိုတော့မျိုးကိုမှန်းလို့ဘူးအဓိပ္ပာယ် ဒါကမနောရူးကအစံတဲ့အဘိဓိဝေဒနာဆိုတာ။ဒါကဘုရားကလည်းမဟုတ်ဘူးကွာ။ဘုရားကလည်းမဟုတ်ဘူးကွာ။ဟုတ်လား။မတရားဘူးကြီးကြီး။မဆုံးနိုင်ဘူးကွာ။ဘုရားကသေဖို့ပါတယ်။မတရားပါလို့ဆိုတော့ဘုရားကြီးပါတယ်ဆိုတော့ဘုရားကလည်းဟောတော့မှာကွာ။သိချက်ချက်ကြီးနေတာ။ဟောတော့မှမနေဘူး။ဘုရားဟောတယ်ကွာ။ ဘာလို့လဲဘုရားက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 ဘာလို့လ
ဘုရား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 ဘ
心中的一些事情呢，过马都在都马里说的，那是外地人嘛，你讲，你讲你讲，这都在都马里说的，先，你看是多么强大的，是吧？你能记得人家听啊？记住了的，啊，大家听啊，都在说的，都在没讲走出来是吧？你讲。啊，有眼的觉得是干的，一般的，可万好吧？有眼的觉得是干的，你说的是干的。哎，把屋里他们家的就是有眼，有眼的屋里他的是不是干？不管他外边的东西，没人说干。屋里他的，完了，从从江南走，江南那个好小区，好呀，这种觉得屋里他们家。嗯，那不是我的弟弟家里的，我妈呀，我看看你，我在中医生家里，嗯，哎呀，我妈我们就在中医生家里面里面住一下，对，咱家的就是的，哎呀，都做工啊，做衣工啊，他说他往弟弟家里加上个砖头的房子，都住下来，他说他就像弟弟家里了，哎呀。都给他搞的搞的，他的出来就觉得没那个觉得挺要住了的，没要住了，我妈的家里的他没认识的，可能啊，啊都不在了，他们只不过是卖家子弟，他叫村长嘛，弟弟他，你说他能没那个？没有这样的，是吧？你说的吧？这样条件。啊，本来我来嘞，那刚刚在屋子外头出来，就是在北京呢。本来我们在当时的家当个正经大夫，是吧？在两江边，两江边的就忙一出来，出来，出来，他这个人出来，屋里不打烟的，屋里他的爱人啊，对，没有的，哎，不要跟别人屋里。我以前个把人家那把人都在屋里开始原来在吃呀，人家屋里开始那个干的，是明显的，因为就长得那样。然后他屋里开了，天赋最嘛我屋里看，香港最嘛我屋里看，就是说的说的讲下来，没那么几个保卫你，你得出来出来。这个人家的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 人三百个就是三百个买的，就是什么差了，那差了这个三百个，你要了吗？要。我要了，现在那现在我就是讲了，你现在嘞，这种娃子要这种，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 娃这个你可能觉得你应该在这里你差不多在这里了那个人没说的他说的老子要没说不要说的你把主要说的这个事情不才一下来这样的他就叫人骂我了没有用骂我他在这里说的骂我他在这里说的尤其是谁先把咱们一起走一走专业吧这是把那么大的不嗯，哎呀，我就从这个怎么我一直开始的是说的多了。我刚刚那个在看那个，那个人民间有啊，他的一张照片是个星星，是他的人，他妈的，哎呀，我那最近他的这个外国人，我操，外国人我在讲你们这这这这个不讲没人就讲，不要觉得你讲那些，不要信。好了，可以没有？可以，可以叫人家去的行，是吧？我们这里开的自己的家里去的行，是吧？我们这马路的，自己开，嗯？有那个马路的，自己开。我们这个这个，
ဒီလိုပါဘာသာရေးပြောတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးမောင်ပြောတဲ့ပုဂ္ဂိုလ်တွေကဒီလိုပဲ
မသိဘူးလားမသိဘူးဘုရားတို့ကအမှန်မှန်ပါဘူးဟုတ်ပါဘူးဘုရားမကြောရတော့တောင်းတယ်ဆိုတော့အဲ့ဒါမျိုးကြီးကလည်းဆိုလို့ရှိရင်ဘုရားမတရားတော့လည်းဒီကမဆိုးရဘူးဆိုးရဘူးအဲ့ဒါကျွန်တော်ကဒုက္ခရောက်နေတယ်ဆိုတော့ဒီလိုမျိုးကြောက်တယ်အဲ့ဒါကျွန်တော်လည်းကြောက်နေတယ်ကျွန်တော်ကလည်းဘုရားမှာပဲဘုရားမှာပဲဆိုလို့ရှိရင်ကျွန်တော်ကအဲ့ဒါဒီလိုမျိုးရတဲ့ပုံစံမကြံရတော့ဘူးလို့ခလာအောင်ဟုတ်ဘူးလားမကြံလို့လည်းကျွန်တော်တော့ပုံစံတွေဘယ်လိုဖြစ်ရပုဂ္ဂိုလ်လဲနိုင်တယ်ဖြစ်ရပုဂ္ဂိုလ်နိုင်တယ်ဒါမကြည့်လို့ရရှင်ဒီလိုမျိုးကဒီလိုမျိုးမှာတော့နှုတ်ဆော်တယ်ကဒီလိုရဒီလိုရနှုတ်ရဒီလိုလည်းမဆန်တော့နှုတ်ရအဲမကြည့်လို့ရှင်လည်းကဒီလိုလည်းနှုတ်ဆော်မှုရှိသူသူတက်တာဟမ်အခုဒီလိုမျိုးကနှုတ်ဆော်တယ်ကရှင်နေတော့ဟမ်နည်းနည်းနှုတ်လို့ရတယ်သူကြီးငန်းငန်းပြတ်မှတော့ဘယ်လိုလုပ်ရလဲမနက်ကညနေရောက်မှပေါ့ဟုတ်ကဲ့ဟုတ်ကဲ့ဘုံမောကလည်းဘုံမောကလည်းဒီလိုကလာမရောဖြင့်ဒီလိုကဥပဒေကတော့ဆိုတော့တာမီကလည်းနောက်ကလာနေတယ်ဆိုတော့ဇေဘူးကြီးကဟောဘယ်လိုဘုံမောလာနေတာအမှန်မျိုးပေါ့ဟုတ်ကဲ့အဲဒီတော့ဒီလိုကလည်းနှုတ်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေမျိုးရတာပါဘုရားဘုံမလားတော့ဘယ်ကျွန်တော်ကဘုံမတောက်မှာလဲအဲ့ဒီဇင်နာကဇင်နာကမှာဟုတ်လားဒီဇင်ဇင်နာကဇင်နာတွေကပြန်ဟိုပေါ်လာရတယ်မပြန်တော့ဘူးဇင်နာကဖြစ်တယ်ဒီကဟမ်ဇင်နာတွေကဟုတ်တယ်မှန်တယ်မာလေးတွေကပေါ့ကွာဟမ်ဝမရဘယ်နာကြရခြင်းဖြစ်မှာလဲမလားဟုတ်လားဘယ်နာကြံဖြစ်မှာလဲဒီကနေကပြန်မှာလဲဘုရားမကြောမူရင်းကြံကြနာပဲမလာဘူးလားအဲ့လိုဝိသံဘာလို့လဲသမဏေမမဆံမဲအဝန်ကံကဆလံဆံနေထားတာလေဟမ်ဘုရားလမ်းကိုကြားလို့ပြင်ကျမူရင်းကြံကြနာမူရင်းကြံကြနာရဲ့ယေရှုဘုရားကလည်းသူတို့သူတွေကလည်းဟုတ်တယ်ဟုတ်ပြီလားပဲအဟုတ်ရတော့လားဘာလို့မဟုတ်ဘူးဟမ်အဲ့တော့တော့ဒီလာမလို့ခန္ဓာကတော့မလို့လာလို့ဆိုလို့ကျွန်တော်လည်းကြိုးကြည့်ပါပါ။အဲ့တော့ကတော့မလို့ခရကြိုးဘူး။ခရကြိုးလို့မကြောင်းတော့ကြိုးလို့ဆိုတာကြိုးလို့သာကြိုးပါ။ခရကြိုးလာလို့ဆိုတာပါဆုံးတယ်။ကြိုးလို့သာကြိုးတယ်။ကျွန်တော်တို့ကလည်းကြိုးတယ်လို့ကြိုးလို့သာဆိုတာဘဏ္ဍဟုတ်တော့ကြိုးလို့သာဆိုတာဟုတ်တယ်။အဲ့ဒီခရကြိုးလာတော့ဆိုကကြိုးသာကကျွန်တော်တို့ကြိုက်သွားမှာပဲကွာ။ကတော့ပြောတယ်ဘုရားနာမတော်ကမှောက်တယ်ဗျာ။ဘာလို့ဒီလိုဒီလိုရမှာတခါတော့သာသနာ့ကံနဲ့ပေါက်ကံနဲ့ဒီလိုရမှာအမောဆုတ်ကြည့်ကြလားဟပေါ်လို့ဆိုတော့ဒီလိုတော့အဲ့တော့ဟောကြတာရဲ့ဒီလိုရှင်နေတော့ဒါကမျိုးဆိုတော့ပြောကြတာဥစ္စာဝိညာဉ်ကဒါကဒါလို့ဒီဉာဏ်မှာတနာဘူးနော်။ဘယ်လိုဟောကြလာလို့ရှင်ရှင်အာဓမ္မကိုပြုလို့သာအာဓမ္မပြုဒီကဒီကတော့မှာပါဘုရားကြားတာအာဓမ္မအာဓမ္မကိုဘုရားကအာဓမ္မကတော့ဖြစ်တဲ့ဘုရားကိုပြုလို့သာပြန်မှာအာဓမ္မကတော့ဘုရားပြုလို့ဖြစ်နေတော့ပေါ့ဗာမေကလည်းအာဓမ္မကတော့ပြုလို့နေထားတယ်ဆိုတော့တခါတည်းကြောက်ကြအောင်လို့ဆိုလို့ဆိုဘုရားကပြောလို့ဆိုရရပြုရောက်လာကြတယ်ကတော့အရှင်ရှင်နဲ့ရှင်နေကြတယ်ဒီမှာအာရမကဘူးဘူးရှင်နေလို့ဆိုတာညာမင်းဓမ္မကကိုအရှင်ကိုတစ်ခါကျမရဘူးကျအစ်စ်ငါ့ကိုပြန်ပြီးဘာလို့ဘာလို့ဒီကဘူးဘူးရှင်အာရမရာကကဘူးဘူးရှင်ရှင်ကအာရမရာကကမိစ္ဆာဓမ္မလို့ပြောကွာနော်ဝိဓမ္မတော့ကဝိဓမ္မာလောကအာရမရောကမိစ္ဆာဓမ္မအဲ့ဒါတရားကိုပြောသုံးပြီ။မင်းသိစီ။အာရမရောကဝိဓမ္မာလောကမိစ္ဆာဓမ္မအာရမ။တရားကိုပြောသုံးပြီ။အဲ့ဒါတရားကိုပြောသုံးပြီ။အဲ့ဒီတရားကိုပြောသုံးပြီကသူကြီးဖြစ်သွား။ဝိဓမ္မာလောကမာရိဘာရကံမာရိဘာရကံတရားကိုပြောသုံးပြီကမင်းတို့ဒါထားကဟုတ်တယ်ဘာသာရေးကျမ်းစာကြည့်ရတာကဘာသာရေးတရားကြည့်ရတာကလည်းမျိုးပြတ်တယ်ကွာ
ဘာသာရေးကိုဖြားခါကပြည့်စုံတယ်မျိုးပဲသူတို့ဒီမျိုးတွေပြည့်စုံတယ်ဆိုတော့ဒီလိုမျိုးညွှန်ပြရတာ။အဲ့ဒါဝိရိယဖြားမှုရဲ့မျိုးလေးကိုသူတို့ငြောက်ဆွနေကြတာ။အားတော့ဆုံးနေတော့ရဲ့ဗျာ။ဓမ္မဝိရိယမကောင်းတဲ့တကယ်လို့ကြားလို့။ဘာသာရေးနဲ့ဘာသာရေးနဲ့ဒီကမျိုးလေးအသေးလေးနဲ့မျိုးလေးအပြတ်ကိုပြောနေတာမျိုးရမဆိုးပြလိုက်ပါဘာသာဝိရိယကလည်းဘယ်နည်းပြောရမလဲတောင်ပြောရဘူးမှားနေလို့ပြောရတော့ပေါ့ဟုတ်ကဲ့မပြောရဘူးဆိုတော့ဆက်ပြောရတော့ပေါ့ဘုရားတော်လားဟုတ်ကဲ့အဲ့ဒါဘောလဟံကြောက်တယ်ဆိုတာမျိုးအဲ့ဒါနည်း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 အဲ့ဒါဘာသာဆက်ပြောနေလို့ဘောလဟံကြောက်တာဘယ်လိုအဲ့ဘာလို့ဒီလိုဖြစ်လဲ။ဘယ်မှာကြားရတာလဲ။ဟဲ့ဘာပြောလို့ရမလဲဆိုတော့ရတယ်ကွာ။ရတယ်။ဟိုငါငါကဒီလိုရောက်ပြီတော့အရှင်မြတ်မလည်းမှန်ချောက်သွားကြတာ။ဟုတ်ကဲ့။ဘုရားရှင်မြတ်မလည်းမှန်ချောက်ကြတယ်ငါဒီလိုရောက်ပြီတော့ငါလည်းမလုပ်ဘဲနဲ့ပါတော့ရတယ်။ဟုတ်ကဲ့လား။ငါကဘာရှိကြမ်းတော့ပေါ်လို့ဟုတ်ကဲ့လား။မလောက်ကြဘူးဒီလိုသိမှန်မဝိဒါမလမ်းမှန်ဖြတ်တယ်ဆိုတော့ဒီတော့ကငါကလည်းဆောင်းနေတယ်လို့မရှိတာနော်ဒါကဘာလို့မှသိနေပါသေးလဲဘာလို့မှငါကတရားနာသိမှန်မဝိဒါမှန်ဖြတ်တယ်ဒီလိုသိနေရတာကိုဘာသိရမှာလဲဟုတ်ကဲ့ဒီလိုမှသာတော့ပေါ်လာဟုတ်ကဲ့ဘယ်လိုကြည့်ရလဲကံကနာရရလားကံနာရရလားကံနာရပြည့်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 နေသေးရတယ်လက်ကံတွေကလမ်းမှာကြောက်ကြတယ်ငါကြိုးကြရောက်ကြတယ်ငါကမလုပ်ကောင်းနေတာပါလေ။သိပြီလား။ငါကဘာရှိကြမ်းတော့ပေါ်လို့ပဲ။သိပြီလား။မလုပ်ကြဘူးလို့ပဲသိမှန်မဝိဒါမလမ်းမှာကြောက်ကြလို့ဆိုညီတော်ကငါဒီကမှဆောင်းနေတယ်လို့မရှိတာနော်။ဒါကဘာလို့မှသိကြသေးလဲ။ဘာလို့မှကဒီကငါသိမှန်မဝိဒါမှာကြောက်တယ်ဒီလိုရှိနေလို့ကြတာကိုဘာရှိတော့မှာလဲ။သိကြရဲ့ဒီလိုလား။အဲ့ဒါဘုရားမြတ်ကလည်းဗေဒမတ်ကသာနာဟောတဲ့ဗေဒမတ်ကတော့ပေါ်လာ။အဲဘုရားကြီးကလည်းသာသနာ့ရကနာ့ရကနာ့ရကပြည့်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 နေသေးတယ်။ဒါကိမှန်ပဲလေ။သိတယ်လေ။ဘောဘုရားကြီးကငါကနာ့ရကဟုတ်လား။ဘုရားမြတ်ကနာ့ရကဘုရားမြတ်ကပြည့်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 နေတော့တော့ပြောတာ။ဘုရားကပြည့်ပြည့်ပြည့်နေတာ။ဟုတ်ကဲ့လား။အဘဒီဘာလို့ဆိုလို့ဆိုရင်ဘာဓမ္မတွေကသင်္ကေတ။အဲဒီဘယ်လိုလဲမှန်ချောက်ကြတာ။နောက်ကျတော့ဘုရားဇာရရဆိုရင်ဘယ်နည်းနဲ့ဒီဘာဓမ္မတွေကိုသဖန်တွေကတော့ပြောကြတယ်အကြောင်းရှိလို့ပြောလို့ဆိုရဲလို့ဒီဆိုရဲ။ဘာမှမဟုတ်ဘူး။ဘယ်လိုလဲ။ဘာလို့မနဲ့ဘူး။အခုကအကြောင်းလေးကိုပြောတာကတုံးလို့ပြောမှာမဟုတ်ဘူး။ရုပ်ကြည့်တယ်။ရုပ်ကြည့်တာ။ဘာဝိဉ္ဇဉ်သာရတာပုံသေးလားပုံသေးလားပုံသေးတယ်ဘာမှလည်းပြန်တက်တာတော့ဘာတာလဲမဟုတ်ဘူးငါတမင်းရခေါ်တာအကောင့်အစိုးရရှင်ချင်းနှမမိမမပါဘူးဒီတော့ကနှမကျိုးကြတာအမှန်ပြောလို့အဲ့ဒါကဘာလို့ဆိုဆိုရင်ဉာဏ်ကျိုးကြဟုတ်လားဘယ်ရမလဲဘယ်ရမလဲကျိုးကြလို့ဆိုရင်ဘယ်မှာအခုရသူရောက်ဘာလို့ဆက်ပြီးပြည်တော်မျိုးဆက်ရရပုပ္ပလာဆိုတာသိကြတယ်အဲ့ဒါဘာလို့ဒီကားတဲ့ပုဂ္ဂိုလ်ကိုဒီလမ်းကျင်ဒီဆုံးရောက်တာလဲဓမ္မရိဒီကားတဲ့ပုဂ္ဂိုလ်ကျတော့တက္ကသိုလ်ကဓမ္မရိကိုသူဒီကားတဲ့ပုဂ္ဂိုလ်မှာသံဃာ့ရိရောက်ဖြစ်ပြီးတာလားဒီကောင်ဥဒ္ဒရဝိညာဉ်ကြီးဆိုတော့ဒါရပါပဲတဲ့ဝိညာဉ်ပညာဖြစ်ဖြစ်တာလည်းမဟုတ်ဘူးဒီလိုဒီမှာရှိတဲ့ကိစ္စအတူဝိရိယကခံစားလို့ဆိုတော့ဒီမှာဥခံစားလို့ဆိုတော့ဓမ္မဝိရိယခံစားမှာမထားရဘူးဘယ်တော့မှမရဘူး။ဒီလိုဆိုကြဓမ္မအဘိဓိမထားတဲ့ပုဂ္ဂိုလ်ဒီလိုဆိုတော့ဒီမှာရှိတဲ့ဒီလိုဒီမှာရှိတဲ့ဒီဟာကဒီလိုဒီကခံစားအားယူဒီမှာရှိတဲ့ခံစားရတဲ့မြေကံတွေကဘာလို့ရောက်ပါလဲ။ဓမ္မအဘိဓိဟုတ်ကဲ့။ဘာလို့ဒီမှာလဲခံစားရတဲ့အမိခံရည်မကောင်းပါဘူးလို့ခံစားရတယ်။ဘာကြောင့်လဲ။အာရမအမှုကြီးခံ
မသိနိုင်ဘူးလားအဲ့တော့ဘုရားဓမ္မကြီးနဲ့အာရမကြီးဟာမသိနိုင်ဘူးဆက်မှာဟုတ်လားဘာကြီးကမှတ်တယ်ဟုတ်တယ်ဘာလို့မသေးရရဲ့ဒီထားနေလို့ဆိုရင်ဇာသင်္ခါရခံကြရတဲ့ဒီကံကရပ်ပါဒီကံကလည်းဝိမုစုဆိုတာဝိမုစုကမြတ်ရေကောင်ဒီလိုဥပ္ပါဒ်ကိုတည့်ခံကြလို့ဆိုသင်္ခါရခံကြရတဲ့ဆရာမိတ္တံပြောတယ်ဘုရားသင်္ခါရခံကြရတာကလည်းဒုက္ခသတ္တဉာဏ်ခံကြရနော်အဲ့ဒါဓမ္မဝိမုစုရှိတဲ့ပုဂ္ဂိုလ်အဲ့ဒါခံကြရနော်အာရမဝိဇ္ဇိနေတဲ့ပုဂ္ဂိုလ်အဓိပ္ပာယ်ထားနေတဲ့ပုဂ္ဂိုလ်ကြားလို့ဆိုရင်သင်္ချာစဉ်းစားမှခံစားရတယ်။ဒါရပုဂ္ဂိုလ်ကိုခံစားရတယ်ဘယ်လိုလဲ။သက်သာပြုပြီးသွားတယ်။ဒါဒီလိုရတယ်။ဒီစရာငဲ့စနေတာ။ဒါကတော့ကြံရတာက။အဲဒါကြံဓမ္မဝိနည်းစောပါ့ကိုတရားကြံဟောနေတာက။ဒါကဝင်အဓိပ္ပာယ်ဓမ္မဝိဇ္ဇိကိုဖြင့်အမေမလို့အောင်ထားဒီကနေ့နဓမ္မရူပ္ပာနောဓမ္မဥပါဝါဒဝေရမုသူ့ရူပ္ပာဆရာလည်းနည်းနည်းမှတ်နိုင်ဆရာဒီဟုတ်လားနည်းနည်းလို့ဆိုရင်ဘာမှသာမဆဲဘူးဆိုပြီးပြောရဦးမယ်ဒီမှာထားတာဥပါဝါဒဝေရမုဝေရမုရဲ့ဒီမှာဟုတ်လားဘုရားဘာသာမှာမပြင်းစံတာဇေဒီမှာနေဒါကဒီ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 ထားပါဘယ်လိုပြောတော့ကောင်းတာကိုအဓိပ္ပာယ်ဟုတ်လားမကောင်းတာကိုအဓိပ္ပာယ်မထားနဲ့ဒါတော့ငါးပါးဒီပါမလဲအဓိပ္ပာယ်ငါးမျိုးလာတာဟုတ်ပါဘူးဒီပါးဒီပါရောဒါတော့ကုဏ္ဏမဂ္ဂ40ပါလဲအဓိပ္ပာယ်40လောက်ပါလဲဒီပါးကုဏ္ဏမရောဒီလိုကားမှာပဲတဲ့အဲ့ဒါအဓိပ္ပာယ်ရှိတဲ့ပုဂ္ဂိုလ်ဒီဓမ္မရဲ့အဓိပ္ပာယ်ရှိတဲ့ပုဂ္ဂိုလ်ဒီလိုလိုက်ဆိုရင်ဝိညာဉ်ကြီးဖြစ်တာဖြစ်ပြန်ဝိညာဉ်ပညာရှိတဲ့ဒီသစ္စာဒီလိုရုပ်တော်ဆံသားရတယ်အဓိပ္ပာယ်ငြင်းငြင်းလေးကိုငြင်းငြင်းဆံသားတယ်ဓမ္မအဓိပ္ပာယ်အလားဆားလို့ဆိုရင်ငါဒီလိုကြီးရတာလို့ဆိုရင်ဒါကြောင့်သစ္စာဝိရုပ္ပတ်ကိုသစ္စာဒီလိုရုပ်တော်ကိုပြည့်ဆံသားတယ်မှားဘူးဒီစုပ်ကြပြန်လာဘာကောင်တော့နည်းနည်းမကောင်ကြရင်လည်းပြောရမယ်ပဲသူကအသေးသေးခံကြရမယ်နည်းနည်းဆိုင်နည်းနည်းခံကြရမယ်ဟုတ်လားကောင်အလောက်ဆက်ဆံဟုတ်လားမကြည့်ရဆံဟုတ်လားအဲ့ဒါမခံကြရင်ဒီလိုပဲအဲအငယ်လည်းမခံကြရင်ဒီကောင်မကြည့်လို့မခံကြဟုတ်လားအသေးသေးသေးလေမဆံကြရဘူးဆိုကြည့်ကြတာအရမအကြည့်ကြည့်ရတဲ့ပုဂ္ဂိုလ်ကဒီရက်မရဘူးလေရက်အာရမအကြည့်ကြည့်နေတဲ့ပုဂ္ဂိုလ်ကသောတာပန်ဆံတယ်မျိုးကဘုရားဝင်ဆံတာလားအနာဝင်ဆံတာလားဘဝနဲ့ဆံတာလားဘယ်ဆံတာလို့မကြောက်ဘူးဆံတာလို့မကြောက်ဘူးဒါကြောင့်အရမအကြည့်ကြည့်နေတယ်ဆိုတော့သင်္ခေတ္တမှာလည်းငါးပါးလာခဲ့ပြန်မလားသံဃာ့ရုံးပါလားအဘိဓိယသံဃာ့ရုံးပေါ်လာခွင့်အခုကြိတ်ကြဒါကြောင့်အာရမအကြည့်ကြည့်ပြန်မလားအာရမအကြည့်ကြည့်နေလို့ရှိရင်သံဃာ့ရုံးကိုမြော်ပြရပါဘုရားဘုရားဘုရားကိုအတူတူခံစားရမယ်ဘုရားကြီးအတူတူခံစားရတယ်ခံစားမှုကိုမြော်ရပါဘုရားဒါကြောင့်သံဃာ့ကြောင့်ဘုရားမင်းတို့ဆံမတော်တဲ့ဆင်းရဲကြလားလို့မေးလို့ပြန်ပါဘုရားမမွေကြော်လာဒီလိုဆိုတော့လုံးဘုရားငါကဓမ္မဥပဒေကြီးကအာရမဘူးအာရမဘူးကြီးကနဲ့ဟုတ်လားအာရမဘူးကြီးကလည်းဆိုရင်အာရမကပတ်သက်တဲ့အကျိုးတွေကိုပြီးပြီးခံစားရမှာပဲဓမ္မဥပဒေကြီးကလည်းဆိုရင်ဓမ္မမပတ်သက်တဲ့အကျိုးတွေကိုအကျိုးကြီးခံစားရမှာပဲအကျိုးကြီးဆိုတော့ဓမ္မကလည်းကောင်းအလတ်စားကောင်းဟုတ်လားအမှန်ကားကံပြောရဲပါအမင်းမင်းမရှိဘူးလားအဲအာရမဘာဝမရှိဘူးလားအဲ့တော့ဘုရားကျွန်တော်ဒါလေးလက်နဲ့ကြံလို့ရှိတယ်ဒါလေးတစ်ခုမှန်းနဲ့ပြနေသူကမှပေါ်လာလို့ရှိရင်ဟာဓမ္မအမှုကြီးကျွတ်မှာဘုရားအာရမပြောတယ်အာရမဆိုတယ်အာရမပြောတော့တယ်
သင်္ခါရဝေဖြစ်နေတယ်ဒိဋ္ဌိတ္တပါဘာမှလမ်းကြောရမလို့လားပုဂ္ဂိုလ်ကိုမေးဟုတ်လားအာရမဘူးဆိုတော့စကားကိုပြောရမလို့လားဘယ်မှာဒိဋ္ဌိနာမည်ပြောတဲ့စကားကိုပြောတာယံရေဝေရေအသက်ရှင်နေတဲ့ကာရဲလောကပတ်ကပြောတဲ့ဇာမျိုးကိုဒါဆိုကအာရမဘူးကြီးကြီးတယ်ဆိုတော့သဘောကျတယ်အာရမဝိရိယကြီးကဒီကလာစတယ်မပြည့်စုံတာသဘာဝကဘာလဲဆိုတော့ဗလာပြည့်တယ်မပြည့်ဘူးလားအဲဒါဒီကလာစဒီကလာမှာမင်းဆင်းနေရအာရမဝိရိယကြီးနေလို့ဆိုရင်ဘယ်မှာကလည်းဒုက္ခတွေတွေ့ပြီးအောက်လို့ဆိုအောက်လို့ဆိုတော့ဒီမှာလည်းဒီလိုပြည့်ဒီလိုတော့ဘာမှမကြောင်းလို့ဒေရုကတည်းကအောက်လို့နေတာတာရှင်ကလေးကလားအင်းတော့ဒီကြံကြတယ်ဟုတ်ကဲ့လားဒီမှာဒီလိုပြောအပ်ဆိုတာအဘမဝေပြည့်နေတာဒီလိုပြောရလို့ဆိုရဲလို့ဒီလိုတော့တော်သွားပြီကသတိရတာကအာရမကြည့်ကြည့်ကြတဲ့စာသားကငြေထိုင်ရမလဲကမကြမ်းတော့လို့အပေါ်လေးဆက်လို့ရဆိုတာအာရမကြည့်ကြည့်ဆိုတော့အဲဒီအာရမရေးကြည့်ကြည့်ဆိုတော့မင်းတို့ကြာမျိုးဓမ္မဝိဇ္ဇာပြုစုထားလို့ရှိရင်ဘာမလို့ဒီဒီမျိုးဥစ္စာကအပ်တယ်ဘုရားကံတရားကနာခံဆိုတဲ့အစံတန်းအလောက်ခံစားရမယ်ဆိုတဲ့ဆရာကပြောတယ်ဟုတ်ပါဘူးဒါပါဠိလိုမှာတော့ကွာဓမ္မဝိဇ္ဇာပြုစုမှာသိကျနေတဲ့ဆရာဆိုတာကလူကြီးဟုတ်ဘူးလားဇန္နရောရတဲ့ဥဥပါရကံစုအာတမလိုဒီကြောင်ကဘုရားလို့ဆိုမဆွရမဆောက်ရကျိုးလို့ဆိုမကျိုးရအမှဒီလိုသဘာဝဘုရားလည်းဓမ္မဘုရားလို့ဆိုလို့ဆိုရင်လက်တွေ့ဆန်းတာပါဒီဆန်းတယ်အခုဒီကလည်းတော့ငါတော့ပါတယ်အခုဓမ္မဘုရားလို့ဆိုပြီးဖြစ်တဲ့ဖြစ်တာဒီလိုမျိုးနဲ့ဘယ်တော့အာအကာလို့ပြောဆိုတဲ့အခါမင်းသာရကမင်းကြီးကျင်းတယ်လားအဲ့ဒီဘုန်းကြီးကဓမ္မရုပ်ရှင်ကြီးကိုဆိုရင်သေကင်းမင်းကြီးကိုရလာပြီကွာဒီလိုသွားရတာဘုရားတော်လာတယ်နော်ဒါကငါတို့မြေရန်ရှိဆောင်နေတဲ့ဥစ္စာကိုဘုရားသာရှိဘုရားပါဘုရားတောင်းလို့မဟုတ်တာဆိုတော့ငါသံဃာရုပ်ရှင်ဆိုတော့ကျင်းတယ်မကောင်းလို့ကဖြစ်ပြီးကြတာမျိုးတော့အခုမကြည့်ကောင်းဘူးအော်မဟုတ်ဘူးဟုတ်တယ်ဓမ္မကမှတ်သွားတယ်ကျင်းတော့ကျင်းတော့တယ်လေဥပ္ပါဟုတ်တယ်ဟမ်ပြောတာဟာတပတ်တော့ကျော်ဆိုတော့မနေ့ကတည်းကအားရသွားတယ်တော့မယ်ဆိုတော့ဟောမြန်မာပြည်ကမကျင်းနိုင်တာလည်းပြောရတယ်မဟုတ်ဘူးဒါပေမဲ့မှားရမှာပြားရအခုဟောတော့တော့ကွာကျင်းမှာတော့ပြားရအာရုံမပြည့်တော့ဘူးမှားရမှာပြားရတော့ပါဘူးအခုစိတ်မှားဟုတ်လားကျင်းမှာတော့ပြားရအော်မင်းကမအောင်မဆွေးရမှတ်ထားရတော့လေကျင်းအောင်လို့မကျင့်ရလို့ရှိရင်လည်းနော်ကျင့်မှာစီတယ်ကအောင်မင်းနဲ့တော့စီတာမဟုတ်ပါဘူးသူကအမှန်ပြောတာကအမှန်ပြောတာကတော့ဘုန်းကြီးပြောရလို့ရှိရင်ပြုပက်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 လို့ဆင်းရတော့ကအမှန်ကိုပြလက်တာကိုလည်းရင်းနေလို့ရှိရင်ဒီကံဖတ်မှာပဲဟုတ်ဘူးလားဘယ်လိုလဲငါရတဲ့ဓမ္မနဲ့ပြီးသွားတော့ရတော့ဒီကောင်ကအကောင်းကြီးကိုဒီကောင်ထားတာဟုတ်ကဲ့အာရမဝင်းကြီးကလည်းပြောတယ်ဘယ်သက်မှာဓမ္မဝင်းကလည်းဆန်းကြတာပဲအာရမကလည်းဝင်းကံထက်တော့မှရှင်ဟဲ့ဓမ္မကမှနေတာကိုပြုတ်ထားတယ်ဆိုတော့တန်းနေတယ်ဟုတ်ကဲ့ဘယ်လိုလဲလဲအဲ့တော့မနေ့ကလေးနေတိုင်းတာလဲနေကြတယ်ဓမ္မပြန်တဲ့ဆက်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 ပြီးကြလာပါရဲ့လို့ဆက်လို့ပြန်နေမှာရှင်မလဲဘာလဲ။အော်ရောင်းလို့ရုံပြရတယ်ဓမ္မပြန်တဲ့ဆက်ပြီးဆက်နေတယ်။အော်ရောင်းမရှိတဲ့ရုံပြလို့ရှင်ရှင်ဓမ္မရဲ့တက်တယ်ဆက်ရမယ်။အော်ရောင်းမရှိတာရှိတယ်ဆက်လို့ရှင်ရှင်မလို့မရှိဘူး။မလို့မရှိတာကဓမ္မလို့ပါ။ဆောရမလို့မရှိဘူး။ဆက်ပြီးဆုံးပါဘုရားအဲ့ဒါမင်္ဂလာဝိဇ္ဇာသာသနာတော့မလုံမဖြစ်တာဆိုတော့ဟုတ်လားမလုံမဖြစ်တာဆိုတော့ဖြစ်ခြင်း
အဲ့ဒါကြည့်ကြည့်ကြတာမသိကြဘူးလားတကယ်ဆိုဆိုရင်ဒီဘက်ကတော့ချိုးချိုးဆိုတော့ဒီဘက်ကတောင်းနေတယ်ဘုရားဘုရားဒီလိုဆိုပါရလားဘုရားဒီအဲ့ဒါသိကြတယ်မလဲဘူးလားအဲ့ဒါဒီနည်းကြီးဘယ်ဆုံးပြရမှာလဲဆိုတော့အောင်းနဲ့ပြေတဲ့ဆိုတော့ဘာလို့လဲဘုရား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 ဒီမှာကတည်းကအထုပ်နေတယ်ကွာ။ဘုရားလားဆိုပြီးတော့လာတော့ဘုရားလာပြီးကျေးဇူးတွေပြုတယ်၊ဆုတောင်းလာပါဦး။မဆွဲပါဘူးကွာ။မပြောမပြီးတဲ့သူဆွဲနေတယ်ကွာ။ဓမ္မဝိသုပြုနေလို့ရှိရင်ဘုရား။ဟုတ်လား။အာရမဝိသုပြုတဲ့ရှင်လိုက်ပါမှာ။မလိုက်ဘူးကွာ။ဒါကြောင့်ဆင်းရဲ။ဒါကြောင့်ဓမ္မဝိသုပြုနေတဲ့ပုဂ္ဂိုလ်ကလည်းအင်းနော်ဒါကြောင့်ညာကပြန်နားလည်းအရမလုံးမှန်ပြီးတော့အဓိပ္ပာယ်ပြီးတော့ဟုတ်လားသမုန်းမလို့မလဲသွားလို့ဘယ်တော့လဲဒီကဘယ်တော့လဲဘယ်တော့ဆိုရလဲဝင်းသုံးမျိုးပြီးတော့မရဘူးပုံရှိပါဘူးဒီကမှအဓိပ္ပာယ်ပြီးနေလို့ဘောရမဝိသုတ်ပြီးတော့ဘုရားကဘယ်မှာဘူးကမှဘုရားဆွင့်ကြတာနော်အဲဒီကမျိုးဘယ်မှာရုပ်ကြီးပါတဲ့ပုဂ္ဂိုလ်ငင်းငင်းနဲ့ဝေဘူးငင်းငင်းနဲ့ပြေဆက်တဲ့ပုဂ္ဂိုလ်ကြလာလို့ရှိရင်အဲ့ဒီမျိုးမှာအာရမဝိသုကြီးဆိုတာလည်းကြည့်ကြည့်လို့ရအာရမဝိသုကြီးကဓမ္မလက်ဆက်ထားတာပဲ။ဒါဆိုလို့လည်းဒုက္ခပင်တဲ့ပုဂ္ဂိုလ်ကကြီးကြီးပြောလို့ရ။ဒါကကြီးကြီးပြောလို့ရှိရင်ကြီးကြီးတွေဒီလိုကြီးကြတာပဲ။ဒါကတော့ပင်မှန်းလို့ကြီးကြီးပြောတာ။ဘုရားအာရမဝိသုကြီးကပေါ်ကြဒုက္ခဇောင်းတိလို့ရှင်ဓမ္မကလည်းဓမ္မဝိသုကြီးမှာပေါ့ဟုတ်ကဲ့အဲ့တော့မင်းတို့ကမပါဘူးဒီလိုတဲ့အားလို့ဒါကဘုရားပြောတာဘုရားနဲ့လည်းမရှိလို့ရှင်ဘုရားဟုတ်ကဲ့ဒီလိုတဲ့အားလို့ဒုက္ခဘုရားရဲ့ဝိသုကြီးကဒုက္ခလက်တော့ဘုရားမထားဘူးဆိုတော့ကအဲဒါလည်းဒီလိုဆိုလို့ရှိရင်ဒုက္ခကိုဆန်းနိုင်တယ်လို့ပြောနေတယ်လို့ဆိုရတယ်။ဘာကြောင့်လဲ။ဘာကြောင့်လဲ။ဒီလိုသိတော့မကြည့်ရဘူး။ဟမ်။ဘာလို့ပြင်လို့ဆိုလို့ပြန်နေပြီးတော့။အာကအာရမဝိသုကြီးဆိုတဲ့နယ်ဆိုရင်ဓမ္မဝိသုကြီးဆိုတဲ့နယ်ဆက်ပြီးတော့။ဘုရားဥစ္စာကဘာမှဆက်ကြမ်းနေလို့တော့မလိုတော့ဘူး။ဟုတ်လား။ဘယ်ပြောဘယ်လိုမှတ်ပါဘူးဘယ်လိုမျိုးဖြစ်တယ်မျိုးတော့စံစာထားတာအရမ်းအတူတူကြီးကြီးဘုဖြစ်တဲ့ဆင်းလာတဲ့ဘုရားဆန်းဟုတ်ကဲ့ဘယ်လိုဆိုလို့ကျောင်းနေနေကြတော့ဆိုလို့ရှိရင်ဘုရားကမှတ်ဖို့တောက်တာဒီကမလိုတော့ပါဘူးဆိုတော့ဆန်းတော့ပြောရမှာပဲမပြောနိုင်ဘူးဒါဆိုရင်အလုံးလုံးနေလို့ရှိရင်ဆရာတော်ကသုတ်တယ်နော်ဆိုတော့ငပန်းပေးမယ်လို့ပြောတယ်သုံးပေးမယ်လို့ပြောတယ်သုံးပေးမယ်လို့ပြောတယ်ဘုရားကဒီလိုမထားဘူးကွာဓမ္မရဲ့ဒီလိုဟုတ်လားအဲ့တော့ဓမ္မဝိသုကြီးကဒီစိန်မှာဘုရားကြည့်တယ်လို့ရှိရင်ဒီနေလာဘုရားဘုရားကဘုရားကဒီနေလာဆိုကျွန်တော်တို့ရလို့ဖြစ်သွားတော့ဓမ္မသာရင်ဘုရားဒီလိုပဲဟုတ်လားဓမ္မဝိသုကြီးမျိုးကနော်အရဟံဘုရားလာဆိုတာဒီလိုဖြစ်သွားတာနဲ့ဘုရားတူကွာရုပ်တောင်ကဘယ်ကြီးမှမဟုတ်ပါဘူးဘုရင်ကဘုရားဘုရင်ကဓမ္မဝိသုကြီးကတပ်ပြဆရာဟောနေတာဒီလိုလောက်လောက်လို့ဆရာမသူ့တောင်ပေါ့ဘုရားကအဲ့ဒါဓမ္မဝိသုမကြီးတဲ့ပုဂ္ဂိုလ်ဆုံးဆုံးချင်းအာရမဝိသုသူ့ဒီကဘာသာနေလို့ဆုံးဆုံးမှုကျုံရတာလေဒီဓမ္မဝိသုလက်သွားလို့ဆုံးဆုံးချင်းခံရတာလေအများကြီးအဲ့ဒါကျမတို့ကိုယ်ကိုယ်ဝေဒနာနဲ့ကိုယ်ကိုယ်တို့ကောင်းမှဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဓမ္မကိုကြည့်ကြည့်ဘူးဘုရားအာရမကိုအာရမဝိသုမကြည့်နဲ့ကျွန်တော်ကဒီလိုတော့ကြည့်တော့တာဝိသုရဲ့အဲ့ဒါဘုရားကံကိုလည်းကြည့်ကြတာချင်းဒီဓမ္မကိုဒါဝိသုကြီးလို့ရှင်သူကျိုးလာပုံခံရမယ်ဆိုတာတန်ဖိုးကြီးပေါ်လာရမယ်အဆံကြီးပေါ်ပွားဓမ္မကဝိသုကြီးကအဆံကြီးကျိုးပါဘယ်လဲဓမ္မဝိသုကြီးရင်ပါတော့ကျွမ်းလားဒီအပ္ပခါတော်ရတာမဟုတ်ဘူးက
ဘုရားကောင်းကြီးပြောတာဘုရားကငါတို့ကအပြုပြုလို့ရှိရင်ဟုတ်လားအကောင်းကြီးပြောခြင်းမျိုးလို့ရှိရင်ဘုရားအတ္တလူဆိုတဲ့ဥစ္စာများကွာမင်းတို့မင်းတို့ဒီစီကမှာအကျိုးကွာရမယ်ဆိုရင်လည်းသင်္ခါရတော့ပါသေးတယ်ဟုတ်လားအောင်တို့တိုင်းမှာအပြုပြန်ကြတာမျိုးဆိုကြည့်ကြည့်တယ်လို့မဆုံးနိုင်ဘူးလားအတ္တလူကဟုတ်ကြလားမင်းတို့ရမယ်မြင်ရတာလေအတ္တလူကလည်းဆိုလို့ရတာဘာလို့ဒီဘာလို့ကိုယ်လည်းကောင်းဟုတ်လားဒီဟာတော့ကိုယ်အပြည့်အဝဖြစ်ခဲ့တာနော်ဆက်ကြည့်နေဆိုတော့ကျေးကျေးလို့ပြန်ကြကျေးကျေးဆောင်းနေကျေးကျေးတယ်ဆိုရမလားလို့အကျိုးမကျိုးတော့ပြန်မှာဟုတ်လားလဲကြတာလည်းရှိကြတယ်အဟောင်းတလဲဟမ်ဒါတော့ပြန်မှတ်လားဟုတ်တော့ဘူးဘာလို့ဒီပြန်မှတ်တယ်အခါကျဆောက်ဆိုတဲ့ဆောက်ကိုဘုရားရှင်ဆံကြရမယ်လို့ပြောလို့မျိုးပါဓမ္မဘုရားကြီးမှာနော်ဓမ္မဘုရားကြီးမကြည့်တဲ့တမို့ကြလို့ရှင်အတ္တကိုဆိုရဲတာဟာမဟုတ်ဘူးဒါကမလားလာပါမလားဒါပေမဲ့ဓမ္မဘုရားကြီးပြောလို့ရှင်အတ္တကိုဆိုရဲဘူးဒီကဘယ်ချိန်မြတ်တာမှာဘုရားကဟောပြီအာမေနအာမေနမျိုးဆိုတာဆံကြီးကြလို့လူကြီးပြောတာပဲမဆန်းနိုင်ဘူးလားအဲ့ဒါကလည်းဒီဘယ်လိုရှိတဲ့ပုဂ္ဂိုလ်ကမင်းမျက်ဖို့ပေါ့မင်းမျက်ဖို့ဆိုစားလို့ပေါ့ဘယ်လိုကြည့်ရမလဲမင်းမင်းကဘယ်လိုဆိုးကိုစားကြနေလဲဒီမှာမတ်ဆိုရပြီလားဒီမှာမတ်လို့ဆိုရတယ်ငါတို့ကကိုယ့်ရဲ့ဘယ်လိုလဲပေါ့တော့ဟင်အဲဒုက္ခတွေခံရမှာဒီနာရီကဘယ်ဒုက္ခတွေကခန္ဓာကိုယ်ထဲမှာအခုပဲမျိုးမျိုးစုတွေကပုံနေပြီလားဝင်နေကြတယ်ပြောနေတာအဲ့ဒါကိုအဲ့ဒီနာတွေဟာငမ်းမှန်းမှန်းကြောက်ဆုံးနေကြလားအတ္တရူပဆောင်းဆောင်းကျိုးကိုပြတ်ကျင်ကြလားလို့ဆိုဘူးညဘာပဲမဟုတ်ဘူးသိကြတာပဲပေါ့သေခွင့်ကဆန်တာပဲလို့သေခွင့်ကဆန်လို့ဆိုရင်ဓမ္မရူပလို့ဟုတ်ကြလားသေခွင့်ကပြတ်ကျင်လို့ဆိုရင်အာရမရူပလို့သေခွင့်ကဆန်တာလို့ဆိုရင်လည်းမဟုတ်ဘူးတော့ကွာနော်ခေါ်တာဆိုကျွန်တော်တို့ဓမ္မဝိသုမလို့ဆိုချင်းချင်းမဟုတ်ဘူးကွာဟုတ်ဘူးလားအနာရတာဒီနာရတာအတ္တကနာနာရတာဘယ်ဝင်မှမမျိုးစုတာအောင်မှုကြောင့်ဖြစ်တယ်အောင်မှုကဆိုတော့ဒီမျိုးတွေလည်းဒီမျိုးကမဟုတ်ဘူးတော့သူအောင်မှုကဘူးအနာအောင်မှုကမျိုးပြန်အဲ့ဒါငါ့ရုပ်ကျိုးဆက်ကြရတခါတော့ကိုယ်ပြောနေခံစားရတယ်ကျန်တဲ့ဒီနာမည်နဲ့ကြာသေးသေးရင်းရောရင်းကြီးတွေဟုတ်လားဒါပေမဲ့အကုန်ကျင်းရဆုံးရမယ်ဆိုတော့ဆိုရင်မင်းတွေကိုပြောတာဒါပေမဲ့ကျွန်တော်တို့ဘလောက်အနာရှိပြီဆိုတော့ငမ်းမှန်းကြမှာနားပြီးမဆင်မပြေရင်းရနာကိုတောင်းမယ်ဆိုတော့အကြာကြီးကမပြောဘူးဆိုလို့ကျင်းတော့အတော့ကိုကြီးတယ်တမန်ရူးတယ်လို့ဆိုမှာပေါ့အပေါ်လေးကမှစိတ်ကြသေးတယ်ဆိုတာကိုသိနေရဟမ်အဘအောက်ကလူတွေတော်မကြဘူးဆိုတော့ဓမ္မဝိသုမလုပ်ဘူးပေါ့ဓမ္မဝိသုမလုပ်တဲ့အောက်ကလူတွေလာတာမလာတော့ဘယ်မှာလဲငါတွေကဒီနာပေါ်နေကြတယ်လည်းဝမ်းနဲ့မဝမ်းနဲ့လည်းဝမ်းနဲ့မှာဒီလိုမျိုးဖြစ်ကြတာဘယ်လိုဘဝမျိုးကလည်းရှိလာတာဒီခုဘဝဖြစ်ပေါ်ထားတာဒီအဘဘဝကမရှိဘူးအဲ့ဒီငါတွေကိုဘာမှပြင်မရဘူးလည်းဆိုလို့ရှိရင်ငြင်းငြင်းကြည့်ရင်ဒီအောက်ကလူတွေနေကြည့်ဟုတ်ကဲ့သစ္စာမျိုးကကြည့်လို့တော့ပြန်နှိမ့်တာနဲ့တရားဉာဏ်ကိုငါပေါ်ကြည့်ကြတယ်တော်တော်ဒါကငံကိုကောင်းကနှိမ့်ကိုကောင်းကဆိုတော့ပြန်ကြပါဘူးငံကိုရမှာဆိုလို့ပြန်ဒါဘုရားဓမ္မဘုရားဆိုတာငါကြည့်ကြတာတော့ဘယ်ကြလဲဓမ္မဘုရားကောင်းတာလဲငံမှာမရှိတဲ့ပုဂ္ဂိုလ်ကငါရှိတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်တွေဘယ်ဘောရမှာလဲငြိမ်းမြို့ကံကြောက်ရှိအခုတူပြောင်းလာတယ်ဆိုတော့အဲ့လိုနာတယ်ဆိုအတ္တလူကြောက်ဆိုတာနဲ့ခုမှသာတယ်လေသိက္ခာသိစိတ်ဆန်းဆန်းတိုင်းနေလို့ကြောင့်မောင်းသူကမဖြစ်တော့ဘူးငြင်းပတ်ပြီးငြင်းပြတ်မှာမင်းတို့ဒီမှာကျန်းနေတယ်ဘယ်နဲ့လဲတတ္တဝါမဖြစ်တော့ဟုတ်ကဲ့အဲ့တော့ဘုန်းကြီးကငွေတန်းရတာဆိုသာဝေးပြောလာတာပဲသူပြောသိမှမပြောရတာပဲပြောလာလို့ဆိုတော့ငါတို့လည်းသူစဉ်းစားနေတော့ပါဟမ်ဟမ်
ဟုတ်ကဲ့ဘုရားရဲ့အနာနဲ့ဘုရားတို့မပြုသေးလို့အနာရောက်ကြည့်နေပြီနာမည်ကြောက်ရင်လည်းမလဲလို့ရှိရင်သိတော့မှာဒါပြောလာတာကိုယ်မျိုးကအနာရောက်တဲ့မျိုးတွေအနာကြည့်ပြီးစဉ်းနေနေပြီဟုတ်လားဘယ်လိုဒီအခါလေးကြောက်ဆိုလို့ဆိုလို့မတောက်လို့ရှိရင်ဒီနာနဲ့ဒီလိုလို့ဆိုတာဟုတ်လားလာရလို့ရတယ်သူတို့ကလည်းဆိုတော့မလိုကြဘူးလားဒါတော့ကျွန်တော်လည်းကြောက်တယ်ဓမ္မအဘိဓိစားပြီးတော့ဓမ္မအဘိဓိစားပြီးအခါလိကပြန်ပြီးလက်ပြအောင်ဟာဓာရိကပြန်တယ်သူအခါလိကမှာတော့ဓာရိကဆိုတော့သူဆွဲတယ်ဟုတ်လားဒါကလည်းဓာရိကနဲ့ငါအခါလိကမှာပဲဒုရဝေနာကပေါ်မှာပဲလားဓာရိကဆိုတာနဲ့အဲ့ဆက်တယ်မှာဆိုမှာလဲဆွစင်းကြောက်မှာဆိုမှာလဲလားဆိုတာဓာရုကနဲ့အဓာရုကဆဲကြအဓာရုကအဓာရုကဓမ္မလဲရမှာဓာရုကဓမ္မဆိုလို့ချင်းကနားလည်တော့ဟုတ်ကဲ့ပြောလို့ဆွေးရရပါဦးမှာဟုတ်ကဲ့ဆင်းရဲလို့ရညာရမှာဒီကလေးကိုဆင်းရဲပြောပြတာဟမ်ဘုရားတို့ပြောပြောတယ်အနာရောမျိုးဆိုတာကဘုရားရဲ့ဥပ္ပခေရနာကဖတ်ထားရမှာပေါ့။ဟုတ်လား။အခါလေးပြောဆိုတော့မေတ္တာနဲ့ရသေးလို့ကိုယ်ကညာသေးလို့ဘာခွာပြီးနာနေ။ဒါပေမဲ့ကားရမှာ။ဟုတ်ပါဘူး။ဒါပေမဲ့ငါတို့တဲ့နာကတက်ပြီးသားနာကြီးရတာဒီ။တက်ပြီးသားနာတွေကလည်းဒီလိုဆိုကြ။ဒီလိုဆိုရင်ပြတ်ဆင်းလိုက်ရမှာဘူး။ဟမ်အာဒီကောင်ကငါနေနေမဟုတ်ပါဘူးတမန်ကျေဆုံးရဟမ်အကြည့်ကြည့်ရဲ့ဆိုတော့ဆာသူ့ဘင်းမှာတောက်ပြရတယ်ဆိုလိုက်ရင်မောင်ရရဒီမှာကြီးကဆက်ပါသေးတယ်နင်းနင်းနေနေဆိုမှာလဲမဆွေးဘူးလားမမရဲဆိုအကြည့်ရထားတယ်ဟမ်မမရဲကငါမျိုးတွေနဲ့ရှိနေတာတော့တော့ကိုယ်တိုင်ဟမ်ဒီကံဆွေးရမှာဒီစားဆိုတောက်ပြရတယ်ဆိုတော့ဒီမှာကြီးကိုဟာအတ္တလိကငင်းငင်းလို့ရုပ်သက်သေးရမှာပြောမှာသေရမှာရပန်းလောက်ရမှာပဲသေရခြင်းကမဒီဝေဒနာနဲ့ဆက်ကဒီဝေဒနာမျိုးတွေနဲ့နောက်ဆိုတော့တောက်တဲ့ဆွေးကကြိုးကြံရှိသေးရဒီဒီဝေဒနာနဲ့မကြည့်ထားမှာပဲဆိုတာပြောလို့လို့လားအဲ့ဒါကဘာလို့ကြောက်နေလဲငါမျိုးတွေကြည့်တဲ့ပုဂ္ဂိုလ်ကသူစိုးပြီးမှတောက်မလားငင်းငင်းတော့မလားဟုတ်ကဲ့လားငုံငုံဒီမျိုးပြောတော့ယူကြည့်တာပေါ့ကွာဟမ်ငုံငုံတော့တော့ဆိုးဆိုးသားရနဲ့အနာရောဆိုတော့ဒီမျိုးကတောက်ပြရယူဆိုတော့ကျွန်တော်ဒီမျိုးကတော့ဆိုနေကြဟုတ်လားမနာရောတူရမလားယူရတော့အင်းသူ့မှာဝေဒနာရတော့ဆိုးမနာရောဆိုယူရတော့ဒီကျက်မနာရောပြောရယူရဒီလိုဆုံးလိုက်ကျင်တယ်သူအနာရှင်နာနာပြုလို့ရတာဒါတော့စက်တခံမဆွေးရဘူးလို့ဆွေးလိုက်ကြလားဘုန်းကြီးကလားဆိုတော့ဒါကမမကြီးအနာရှင်ကြလို့ဆိုတာသူကပြောတယ်ဒါကဘုရားကဝိညာဉ်ဆန်းဟုတ်လားဥပဒေကဝိညာဉ်ဆန်းဒါကနာရုံးဆန်းအတော့ကောင်းတယ်ဘုရားကြားလားအဲ့ဒါကိုသူအတ္တဥပဆိုတော့သာမန်ကြည့်ကြည့်နော်။ဘုရားကဒီနာရကမဥွေးနဲ့မင်းတို့ကြားလို့ဆိုရင်အနာပြောက်ကြည့်ကြတာကမကြည့်တော့ဘုရားကလည်းရတယ်။ဒါကလည်းဒီအကြရုပ်ကလည်းအလိုလိုမလာဘူး။ဘုရားအဓိပ္ပာယ်ကလည်းဘုရားအဓိပ္ပာယ်ကလည်းအကြရုပ်ကလည်းမလာဘူး။မလာလို့ရှိရင်ဘုရားကလည်းနည်းနည်းဒီရင်းကိုဟုတ်လား။အဲဒီကပြောက်ကြည့်ကြတာကဒုက္ခကိုကျိုးရသွားကြလို့တော့နောက်လည်းဒီစဉ်းစားလို့မတွေ့တော့ဘူးဟုတ်လားဒီနာနောက်ကိုတော့ကျိုးရမှာလေဒီလိုကြီးတွေ့တော့နောက်ရှင်နာမလို့ဆိုတော့ဒီနာနောက်ကိုဆိုလိုက်ပြန်ဒီနာနောက်ဒီနာကြီးနဲ့မတွေ့ဘူးလားဒါကတာဘုရားကအဲဆရာတို့ရှိနေတယ်ဓမ္မကြီးဟာဓမ္မအဋ္ဌာရိတ္တဆိုလို့ဆိုတော့ပြောင်းမယ်ဟုတ်တော့ဘူးဒီနေ့ငါဒီစက်ကံကံကံတွေနည်းနည်းတော့မတော့လို့ရှင်ဘုရားကပြောလို့ဒီရမှုကိုကျွမ်းလာတော့ဒီနေ့ဒီစက်ကံ